Vivian won't watch it today. တကယ်ကိုပြောအရှမ်းကိုပြောခဲ့ပါတယ်ပြီးတော့ကိုကနေကလည်းအခုက2000လောက်ကစပေါ့2005မှာတရားတွေ2005နေပြီးတော့2006လေးလောက်ကြီးကတောက်လျှောက်ကိုတွေ့ပြခဲ့ရအောင်နော်ပြီးတော့ကိုက2005လေးလောက်မှာကိုကမစုံးရင်အဲလင်းကားလောက်မှာကိုကကိုကနေ့စမှာ
ီပညာသင်ပွဲရခဲ့တယ်ပေါ့နော်ရခဲ့ရဆိုတော့ဒီနှုတ်ဆင်နဲ့ပတ်သက်ပြီးတော့နော်နှုတ်ဆင်နဲ့ပတ်သက်ပြီးတော့သူတင်ကြားပေးတယ်အဲဟိုအနည်းနည်းတိုင်းတော့မဟုတ်ပါတော့ဒါတစ်ဖက်ကိုတည့်ရက်တို့နှစ်ဖက်ကိုတည့်ရက်တို့လို့ပေါ့အဲ့လိုမျိုးလေးမှာတော့အချိန်တော့ရခဲ့ဒါပေမဲ့တကယ်ကတကယ်ကိုဖက်စီယာဟိုလိုချင်တဲ့ပညာတွေတော့အများကြီးပေါ့နော်ဟိုမရခဲ့ဘူးနော်အကိုရဲ့အဲ့တော့ဖတ်မိတာဆိုရင်ကိုနဲ့တူတူတက်ခဲ့တာကိုနဲ့တူ section တစ်ခုလို့ပေါ့နော်သူတက်ခဲ့တာဆိုရင်အကိုရဲ့ air long ဝင်ရဲ့နောက်ပြီးတော့ကိုအဝေးကအေကန်ဖွဲတာကို LD ရေပေါ့နော်ဆိုတော့ညာအကိုကအေးပေါ့နော် generation နော်ဒီဒီ next generation ကြတော့အကိုဟိုအရင်တော့တချင်းနေနည်းနည်းဝေးတာပေါ့နော်ပြီးတော့အကိုကိုကိုယ်တိုင်လည်းဒီတဲမှာနေတော့နှစ်20လောက်ဖြစ်သွားပြီနော်နှစ်20လောက်မှာဟိုဘက်ဟိုဘက်ဆယ်စုနှစ်ကရေးခဲ့တဲ့တချင်းနေဒီဘက်ဆယ်စုနှစ်မှာပြီးချိန်မှာဒီမှာဒီဘက်ကလူငယ်တွေဆိုရင်အကိုရဲ့မဲလို့စမှုစားတော့เนาะဒီအဟိုပေါ့ဒီအခုပြောအောင်ထားမယ်စိတ်ချပါတော့เนาะနောက်ထပ်ဒီ o service ပေါ့เนาะ o service elva เนาะကောင်းဖက်မိကြတာဟုတ်ပဲရှိပါမှာအခုရေးခဲ့တဲ့ဒီ example တို့ system เนาะနောက်ပြီးတော့ဒီ account ထက်တို့ပေါ့เนาะအရင်က code တို့အများကြီး no တို့ပေါ့เนาะအဲ့လိုတချို့တရှင်းလေးတွေကအခုရေးခဲ့ရဆိုတော့မသိကြဘူးပေါ့ဒီရက်နေ့မှာအခုအချိန်လေးပို့တာတချို့နောက်ပြီးတော့ဒီအချိန်လေးပေါ့เนาะအချိန်တစ်တည်းတွေကိုထွက်ခင်ဆက်ကြမှာအချိန်ဟောင်းလေးပေါ့ဟိုရေးခဲ့တဲ့အချိန်လေးတွေအဲဟိုရေးခဲ့တဲ့ကြော်ညာလေးဟိုရေးပြီးကိုစုခဲ့တဲ့အချင်းမျိုးတွေအဟောင်းလေးပြန်တင်မယ်ဆိုတော့ပဲလုပ်လိုက်တာလုပ်လိုက်တဲ့အချိန်မှာပြီးခဲ့ရက်က system တစ်ချင်းလေးပေါ့နော် change ပြီးပါအောင်အချင်းလေးပြန်ပြဖြစ်တယ်ပြန်နေဖြစ်တဲ့အချိန်မှာအဲ့လိုဟိုတချို့ဒါလူငယ်နော်လက်ရှိမှာနာမည်ကြီးနေတဲ့သူငယ်အမှုပညာရှင်တွေကလည်းလာမိကြတယ်အဲကိုဟဲ့ဒီတစ်ချင်းရေးခဲ့တာပေါ့ကျွန်တော်တို့လုံးဝမသိခဲ့ဘူးပေါ့နော်အဲပြီးတော့ဒီတစ်ချင်းလေးကိုလည်းကျွန်တော်ညီငယ်ကချိန်ခဲ့တာပေါ့နော်အဲ့လိုမျိုးတွေပြန်သိရတဲ့အတွက်လည်းဒီဝမ်းသာပါတယ်အဲသူတို့ဒါအခုဆိုလို့ရှိရင်ဒါကိုနဲ့နော်ဒီအခုနောက်ပိုင်းမှာဒါတို့ဖြတ်တန်းနေရာကြီးကောင်းမှတော့ဒါလူငယ်တိတန့်ရှင်ကြီးအများကြီးပေါ့နာမည်ကြီးနေကြတယ်သူတို့ကလည်းလူမျိုးကိုသူတို့စိတ်ထဲမှာဟိုငယ်တွေရရှိခဲ့တဲ့ဆိုတဲ့ချင်းလေးဆိုကိုလည်းတကယ်ဟိုဝမ်းသာချင်းလို့ပါတော့ဟုတ်ကဲ့ပါအဲ့တော့အခုဒါဒီကာလအတော်တွင်းမှာဟောဒါတချင်းတွေရေးပြနေတယ်ဆိုတော့နောက်တဲ့တစ်ပုတ်လောက်ပေါ့ထပ်ထွက်လာအောင်မလားဟုတ်နောက်တဲ့တစ်ပုတ်မကအများကြီးထွက်မှာအဓိကကအခုတချင်းတွေတော့ပေါ့နော်အခုတီးနေပါပြီသူအချိန်မှာတီးနေပြီတီးနေတယ်ဆိုတော့သူချင်းလေးလည်းအဲဆိုပြီးပြီအချို့ mixing ဆဲမှုကျန်တာပေါ့နော်အမေငယ်တော့ကပြောင်းထားမယ်စိတ်ချတာပြီးရင်တပုတ်ချင်းစီတစ်လတစ်လချာတပုတ်ပေါ့နော်အဲ့လိုအတွက်ပြင်ဆင်ထားတာပါအမျိုးလေးပဲနဲ့ဒီ second week ကပြန်ဝင်လာပြီးတော့ပူဆိုးသွားတဲ့အတွက်ကြောင့်နှာဆောင်နေတာပေါ့နောက်ပြီးတော့လည်းဒီပြောင်းထားမယ်စိတ်ချတာတချင်းကြီးရတယ်နော်ပုံညွှန်မှန်းထားတာအထက်ကိုပူပြီးတော့အောင်မြင်တဲ့အတွက်ကြောင့်အဲတကယ်လည်းချိန်ညူးတယ်ပေါ့နော်အဲ့တချင်းလေးအချိန်ရလဲကောင်းနေတဲ့အတွက်ကြောင့်နှာလေးဆောင်တာပေါ့ဟုတ်ကဲ့ပါတော့အခုအိမ်မှာဟိုတချင်းရေးတာအပြင်ဟိုတခြားကိုဗာဒီလုပ်ဖြစ်နေတယ်လေအခုဗာဒီလုပ်ဖြစ်လဲဆိုအခုကလေဟိုတလောဆိုတချင်းလုံးကရေးလို့မရဘူးလုံးလို့ရေးလို့မရတဲ့အခါကျဟိုဂီတာတီးပေါ့နော်ဂီတာတီးပြန်ပြီးတော့လေ့ကျင့်အဲရိုင်းကိုကဟိုဘယ်လိုရအောင်အရင်ကျွမ်းကျင်တဲ့အထက်မပါဘူးလေနော်ဂီတာကိုတီးတဲ့ယုံတော့ပဲတချင်းရေးနိုင်ရောဒီလောက်ပဲရေးတယ်တချို့ဟာလေးအဲတချို့ကောက်တယ်တချို့တီးတဲ့ music မျိုးစားအခုဆိုအခု soul တို့ R&B တို့အဲလိုတီးတဲ့ပုံစံမျိုးလေးတွေကိုအញ្ញချိုင်ကတော့ guitar clean guitar clean နဲ့အဲ့ဒါကိုတီးတဲ့ဟာလေးဆိုတော့ပြန်ပြီးတော့ဒီ electric guitar ကိုနည်းနည်းပြန်ပြီးတော့အလေးလာမှာပြန်လေးလာရဲနောက်ပြီးတော့တားလေးမြောက်ကိုလည်းဟိုအခုအားရအားတဲ့အနေနဲ့အတိုင်းပေါ့နော်သူလည်းအခုကြောင်းကဖွင့်မလို့နဲ့အဲဖွင့်မရအောင် online ကပဲတင်တင်ပြီးတော့အချိန်ကြီးကပူတာပေါ့နော်အချိန်နဲ့ပတ်သက်တခြားတော့အဲ့တော့သူတို့စိတ်ဝင်စားနိုင်မဲ့ထင်တဲ့ပေါ့ music နဲ့ပတ်သက်တဲ့ instrument piano လို့နော်သူတို့ဒီကြလေးအခုအားလေးလည်းသူတို့တင်ပေးနေပေါ့ဟုတ်ကဲ့ပါအခုခလေးတွေတော်တော်လေးဆိုရက်လာပြီနော်ဟိုဟာကြီးလေးဆိုလဲတော်တော်လေးဆိုရက်တယ်အခုဆိုရင်ပေါ့နော်ဟိုအဓိကတော့ညီမဟိုတချင်းနေတော့ချစ်ကြတယ်သူကဒီတချင်းနေတော့ချစ်ကြတယ်တချင်းနေပေါ်မှာဒါပေမဲ့အခုချိန်ကတော့အရန်ဟိုငယ်သေးတော့လေသူတို့ရဲ့ဝါသနာဘယ်ဘက်ကိုထူးချွန်လာမလဲဘယ်ဘက်ကိုပို့ပြီးတော့အာဝါသနာပို့ချီလာမလဲဆိုတော့မသိရသေးဘူးနော်သိရသေးဆိုအဲ့တော့အခုကတော့အားတဲ့အချိန်လေးမှာဟိုအားတယ်လို့ပေါ့နော်ဒီတန်မှုရှိအောင်ပါသူတို့အတွက်အချိန်လေးပုံမှန်တော့အဲကိုဗစ်ကြီးအားလုံးညင်ပြီးတော့အားလုံးအေးဆေးဖြစ်သွားပြီးတော့ကျောင်းနေတက်တဲ့အခါမှာလည်းနောက်ထပ်ဒီအသက်ပညာလေးခုနော်ဟိုအခြေခံတော့ရရင်တော့ဆိုးတယ်နော်နောက်ကြနောက်ပိုင်းဆက်ပြီးတူတူလေးလာဖို့အတွက်အများကြီးအထောက်အပံ့ဖြစ်သွားမှာ